မြန်မာစီပီလန်စတော့ကမ္ပဏီသည်စိုက်ပျိုးမွေးမြူရေးနှင့်စားသောက်ကုန်စည်းပွားရေးကိုချိတ်ဆက်ထားတဲ့ပုံစံဖွဲ့စည်းထားတဲ့လုပ်ငန်းဖြစ်ပြီး၎င်းတို့မှာ1အစာထုတ်လုပ်ငန်း2ခြံလုပ်ငန်း3စားသောက်ကုန်လုပ်ငန်းတို့ဖြစ်ပါတယ်အစာထုတ်လုပ်ငန်းမြန်မာ CB ကုမ္ပဏီသည်ဆုံးဖြတ်ချက်ချပြီး2015ခုနှစ်မှာရန်ကုန်မြို့ထောက်ကျန်းပြင်းမပင်စမှုဆောင်ရှိဧရိယာ28ဧကမြေအခြေပေါ်မှာတည်ဆောက်ခဲ့ပါတယ်။တနည်းလျင်ထုတ်လုပ်မှုတန်ချိန်ပေါင်း 36,000 အထိထုတ်လုပ်ပြီးနိုင်ခဲ့ပါတယ်။ GMB Good Manufacturing Practice အရထုတ်လုပ်ရေးလုပ်ငန်းစဉ်တစ်လျှောက်တွင်အစာများကိုညစ်ညမ်းမှုမရှိကူးစက်ပြန့်ပွားမှုမရှိသန့်စင်မှုရှိစေရန်ခင်မီစက်ကြီးများတက်ဆင်ဆောက်လုပ်ထားပါတယ်။ထုတ်လုပ်မှုလုပ်ငန်းစဉ်တို့ကိုထိန်းချုပ်မှုခန်းမမှနေ၍အစင်းမြင့်ကွန်ပျူတာများဖြင့်ထိန်းချုပ်ထားပါသည်။စေယုံမှအစာအားလုံးသည်တိရိစ္ဆာန်များအတွက်တန်ရှင်း၍အန္တရာယ်ကင်းမှုရှိစေရန်ရန်ကုန်ဖိမီသည်ထုတ်လုပ်မှုလုပ်ငန်းစဉ်တစ်လျှောက်အရေးအသွေးပိုင်းကိုသာဦးစားပေးထားပါသည်။ TPM ဆိုဒီမှာမြန်မာဝန်ထမ်းတိုင်းကိုရီကိုသွေးဖွံ့ဖြိုးရေးအတွက်လေးကျင့်တင်ကြရဗဟုထန်တာလည်းဖြစ်ပါတယ်တတိယဆန်စာထုတ်လုပ်မှုသည်လည်းလူတို့ရဲ့စားတောက်ကုန်ထုတ်လုပ်မှုကဲ့သို့လုံခြုံစိတ်ချမှုရှိစေရပါတယ်ထုတ်ပိုးခြင်းနှင့်တူလောင်ခြင်းလုပ်ငန်းစဉ်ရန်ကုန်အစာဆက်ဆက်ရုံတွင်အလုံးလျောက်ထုတ်ပိုးမှုစနစ်နှင့်ဆက်ရုပ် Automatic Packing and Palletizing with Robot များတက်ဆင်ထားပါတယ် ISO 9001 2015 လက်မှတ်ကိုလည်းရရှိထားပြီးဖြစ်ပါတယ်မြန်မာ CB Livestock Company အနေဖြင့်မိမိတို့ရဲ့နိုင်ငံတော်မှသုံးဆွဲသူများအားအရေးအသွေးကောင်းသောထုတ်ကုန်များနဲ့နှစ်ထောင်အားရကျင်းတတ်မှုရှိစေရမည်ဟုအပြည့်အဝစိတ်ချယုံကြည်ပါသည်။ခြံလုပ်ငန်းမြန်မာ CB Company သည်ဝင်းညွေလုပ်ငန်းများကို1996ခုနှစ်မှစတင်၍လုပ်ကိုင်ခဲ့ပါသည်။ဝင်းညွေလုပ်ငန်းနှင့်ပတ်သက်တဲ့အသိပညာ၊ဤပညာများကိုအသုံးပြု၍အစီအသွေးကောင်းပြီးအဆင့်တန်းပြီးသောမြမထုတ်ကုန်များအတွက်တင့်တော်သောဝင်းမြူရေးခြံများဖြစ်ပါသည်မြမ CB ကုမ္ပဏီသည်အသားတိုးချက်ဦးစားချက်နှင့်ဝက်ဝင်းမြူရေးလုပ်ငန်းများတွင် CB Group ၏ကမ္ဘာစံချိန်စံညွှန်းနှင့်အညီလုပ်ကိုင်ခဲ့ပြီးပြီးပြည့်စုံသောတာဝန်ယူမှုတို့ဖြင့်လှုပ်ဆောင်ခဲ့ရာကြက်သားကြက်ယုံဝက်သားတို့ကိုတောင်သူများနှင့်အတူပူးပေါင်းကာပရိုတင်းဓာတ်ပြည့်ဝသောအသားဓာတ်ကိုထုတ်လုပ်နိုင်ခဲ့ပါသည်စားတောက်ကုန်လုပ်ငန်းမြန်မာ CB Livestock Company သည်အစားအသောက်ထုတ်လုပ်ရာတွင်နိုင်ငံတကာအရေးအသွေးမြစံချိန်စံညွှန်းများကိုအထူးကြံ့မဲ့လိုက်နာပြီးတော့အစဉ်နှင့်စားသုံးနိုင်တဲ့ထုတ်ကုန်များကိုထုတ်လုပ်ပါတယ်။နိုင်ငံတကာအစ်အရေးအသွေးစံချိန်စံညွှန်းဆိုင်ရာလက်မှတ်များဖြစ်တဲ့ ISO 9001 2008 GMB HACCP တို့ကိုရယူထားပြီးတော့၎င်းတို့၏စံချိန်စံညွှန်းများနှင့်တေချာကြက်မှတ်ထုတ်ပို့ထားတဲ့ထုတ်ကုန်များကိုသာရောင်းချပါလေ။ကျွန်ုပ်တို့၏လူမှုကွန်ရက်များအကျိုးတူပူးပေါင်းဆောင်ရွက်တဲ့ကိုယ်စားလှယ်များမှတဆင့်အယောင်မြင့်တင်ခြင်းကိုစင်စက်မပြတ်လှုပ်ဆောင်လျက်ရှိပါတယ်။ CB မှတ်တစိပ်ပါထုတ်ကုန်များကို CB ဆိုင်ကြီးများအကျိုးတူပူးပေါင်းဖွင့်လှစ်သောဆိုင်များလက်လီဆိုင်များကုန်တိုင်ကြီးများမှတဆင့်ဖြန့်ဖြူးရောင်းချပေးလျက်ရှိပါတယ်။ရေရှည်အကျိုးသုံးမျိုးရစေခြင်းကျွန်ုပ်တို့၏စီးပွားရေးလုပ်ငန်းသည်နိုင်ငံတော်ကြည်သူနှင့်ကုမ္ပဏီ၃ရပ်လုံးအတွက်တပြိုင်တည်းအကျိုးဖြစ်ထွန်းစေရပါမည်သွေးလူတန်းခြင်းသွေးလူတန်းခြင်းလုပ်ငန်းကိုမြန်မာနိုင်ငံကြက်ချီနေအသင်းနှင့်ပူးပေါင်းပြီး Your Black and Safe Life CB ခေါင်းစဉ်အောက်မှ CB ဝန်ထမ်းများနှင့်အကျိုးတူလုပ်ငန်းရှင်များပူးပေါင်းပါဝင်လှူဒန်းခဲ့ပါသည်ခလေးများအတွက်နိုးတိုက်ကြွေးခြင်းကလေးများအတွက်နိုးတိုက်ကြွေးခြင်းအစီအစဉ်ကိုမြန်မာ CB ဝန်ထမ်းများနှင့်အကျိုးတူလုပ်ငန်းရှင်များစုပေါင်းပြီး Dairy Demonstration Farm မှဝယ်ယူ၍ဖုံးတော်ကြီးစတင်ကြောင်းများရှိကလေးသူငယ်များကိုတိုက်ကြွေးလှူဒန်းခဲ့ပါသည်။ MDC မြန်မာ Livestock Development Training Center အစီအစဉ်သည်လည်းဝင်းမြူရေးကဏ္ဍရှိအသိပညာများကိုတတိယဆန်ဝင်းမြူရေးတက္ကသိုလ်တွင်သင်ကြားနေတဲ့ကျောင်းသားကျောင်းသူများအားပြောင်းဝေသင်ကြားပေးပြီးတရုတ်ပြခြင်းများနဲ့အတူလက်တွေ့ပို့ချခြင်းကြောင့်ပုံမှန်သိရှိနားလည်လာနိုင်သောအစီအစဉ်တစ်ခုဖြစ်ပါတယ် People Development Program
မိမိတို့ကုမ္ပဏီမှဝန်ထမ်းများရဲ့ဗဟုသုတကျွမ်းကျင်မှုစွမ်းဆောင်ရည်နှင့်ခေါင်းဆောင်မှုပညာရပ်တို့တိုးတက်စေရန်အတွက် Business Leadership Program မြန်မာ Leader Develop Leader Program စီးပွားရေးဆိုင်ရာဘွဲ့နှင့်ပြည်ပနိုင်ငံများ၌လက်တွေ့ကွင်းဆင်းလေ့လာမှုအစရှိသည့်များကိုထောက်ပံ့ပေးလျက်ရှိပါသည်ကြီးလက်ရန်ပုံငွေစီမံကိန်းကြီးလက်ရန်ပုံငွေစီမံကိန်းသည်လည်းအစိုးရနှင့်ပူးပေါင်းကကျေးလက်နေပြည်သူများအတုံးလုံးတက်တာစွာဖြင့်မိမိတို့လုပ်ငန်းများကိုလုပ်ကင်နိုင်ပြီးထုတ်ကုန်များတိုး၍ဝင်ငွေတိုးလာစေပါသည်ယခုဖော်ပြပါအကြောင်းအရာများသည့်မြန်မာ CB Livestock Company ရဲ့အဓိကလုပ်ငန်းစဉ်များအကြောင်းဖြစ်ပါသည်